စစ်ကြီးခနောင်တို့ကနေရန်ကုန်ဘက်ကန်ကိုပြေးဆွဲနေတဲ့ရွှေရန်ကုန်စစ်တပ်ရဲရင်တည်ယူပို့ဆောင်ရေးကရိုးစိတ်လုပ်ငန်းကိုကြန့်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးကရင်လိုင်းတွေကိုထိန်းကွပ်ထားတဲ့အတွက်မကျေနပ်မှုတွေရှိနေပါတယ်။ရေရင်ဒစင်းကိုဂိတ်ကြီးကျက်လေးရနှုံပေးဆောင်ရပြီးရခင်ကရှိခဲ့တဲ့တာရင်နာရေးလူမှုရေးကွန်ရီပံပိုးမှုတွေမရှိတဲ့အပြင်နှစ်စင်ရသုံးဝေရှင်းတန်းကိုလည်းထုတ်ပြန်ကြေညာခြင်းမရှိဘူးလို့သိရပါတယ်။ကံပြိုးစုံတော့ပေါ်လာတဲ့တက်ကပ်မှုတွေရနေပြီးတော့ပေါ်လာတဲ့အခါကျတော့ဒီပုံကလုပ်ငန်းဖြစ်တဲ့ကျွန်တော်တို့ရင်းလိုင်းတွေကသူတို့အခွင့်အရေးတော့အထုတ်ပါပါတယ်။အထုတ်တာပြီးတော့အခုချိန်ဒီလိုဆွေးနွေးပြက်ကန်နေတာပါ။ဟုတ်ကဲ့အခုချိန်ဒီကိုကျွန်တော်တို့ private လုပ်ငန်းနဲ့ပတ်သက်လို့ဘာမှမလုပ်နိုင်ဘူး။ဒီမှာဆိုကျွန်တော်တို့ဒီအခွင့်အရေးတွေပြီးတော့ဒါလုပ်ပဲဖြစ်တဲ့ဒါကိုလုံးဝဆွဲတယ်။လုံးဝဆွဲပြီးတော့ဒီ business မှာလည်းမကောက်ဘူးနော်။လုံးဝဆွဲနေတယ်ကျွန်တော်လည်းအဲ private လုပ်ငန်းနဲ့ကျွန်တော်လုပ်ကြတဲ့စိတ်ကမှနောက်ဆုံးဘယ်မှာမောတာစား အခုအခါရွှေရန်ကုန်ရင်လိုင်းကိုပုံနာ6ရောက်နဲ့အစ်စ်ထက်မှန်ပြီးဖွဲ့စည်းလိုက်ပေမဲ့ဂိတ်သားတွေရဲ့ရွေးကောက်တင်မြောက်မှုနဲ့ရွေးချယ်တာမျိုးမဟုတ်ဘူးလို့ဂိတ်သားတွေကဆိုပါတယ်။လုံနေရတဲ့ချက်ကဒီတိုင်းပေးရတဲ့ပုံစံတော့ဒီဂိတ်ကြီးဆိုတာမျိုးဆော်ပေးရတယ်။ဒီ၄00လို့ပေါ့အဲ့ဒီဂိတ်ကြီးကတမန်သီးကိုပြောတာနော်။အရင်ကရွေးဒါပေမဲ့တခါတခါမှသူတို့ဒီရှင်းကိုဖောင်တို့ဘာတို့ညာတို့ဆော့ရတယ်ရှင်အဲ့လိုမျိုးတွေလည်းပေးရတယ်။ပြီးတော့ပေးနေရတာပဲပေးလိုက်တဲ့ခါကျတော့သူတို့ကဒီရှင်းတဲ့ဆိုတာတခါမှမတွေ့အောင်အစည်းအဝေးခေါ်တော့ဘာလို့သူတို့မရှိရှိတဲ့ခါကျတော့ခုတော့တော့ပြီးခဲ့တဲ့အရက်20နေရပြီးပြီးသွားမှသိတယ်သူတို့ရုပ်ပေါ်ပဲလုပ်လိုက်တယ်ပေါ့နော်။အဲကြားတာပေါ့ဟိုဘယ်နဲ့ပုံနာ6ရောက်နဲ့ရင်မောင်းဆိုတာတယောက်မှမပေါ့ပုံနာ6ရောက်နဲ့သူတို့ဖွဲ့စည်းလိုက်တယ်။ဖွဲ့စည်းတာအဲ့ဒီမှာရုပ်ပေါ်ပဲပြန်နေလိုက်တယ်ပေါ့။ဒါနဲ့တော့ခုတို့လူကြားတယ်ဆိုတော့လူတွေကလူဟောင်းနေပြီ။ဥပရာဆိုလည်းအရင်ကောဒေဒေဒေနော်အတွေ့အကြုံဆိုလို့ရှိရင်ဥအောင်ပေါ့နော်ဖွဲ့ဝင်နေရတဲ့အဲသူတို့လူတွေပဲအဲ့လိုမျိုးတွေရှိတယ်တကယ်တော့ကိုတို့ဖြစ်စေချင်တာကဒီတမန်လိုင်းဆိုတာလေရင်မောင်းအကုန်လုံးပါမယ်ပုံနာဆိုလည်းအကုန်လုံးပါမယ်ဟိုစာနဲ့တန်တီဖြစ်သေးဒီသူတို့ဒီဘလက်ဘုတ်မှာပဲဖြစ်ဖြစ်ဒီမှာခေါ်တဲ့နာပေါ့နော်ကဲကြီးခေါက်ကြီးတွေပေးဆောင်ရတဲ့ငွေကြီးများတဲ့အပြင်အလှူငွေကောက်ခံမှုတွေကိုလည်းမကြာခဏပြုလုပ်နေတဲ့အတွက်ဂိတ်သားတွေမှာစားဝတ်နေရေးမပြေလည်မှုတွေနဲ့ကြုံတွေ့နေရပါတယ်။လက်နက်မှုရှိတဲ့ဆိုတော့ပြောမယ်ဆိုတော့ဒီမှာကိုတို့တင်နေရတော့ရင်ပေါင်းဖြစ်တဲ့ပေါင်းနေတယ်လေ။တို့တို့ကလမ်းရလဲဆွဲလို့မပေါ့ဘူး။အဲ့ဒီမှာပံ့ပိုးမှုဆိုတော့အခုချိန်မှာတော့ဘာမှလည်းမရှိတော့ဘူး။ဟုတ်ပါပါ။အဲ့လိုခံစားနေရတာပေါ့။တချို့တို့ရှိဘလို့ကောလဲ။ကိုနာကအကျွေးတင်တာတို့ပါဝါရဲပတ်စံပြီးသားစုစားလို့မလောက်တာ။ကြာလာတဲ့ခါကျတော့နည်းနည်းစိတ်ရတာပေါ့။အခုတို့ရှိရင်စကလေးပြင်ပါပြင်နဲ့လိုက်လို့စားနေရတယ်။ဘက်ကရှားတယ်ဒီဘက်ကပြည်သားစုကလည်းများတယ်ပြည်သားစု9ယောက်ကိုရှာကြည့်ရတာဟုတ်တယ်ဒါပေမဲ့ကိုတွေပေါ့ပါဘူးဒီ65ကြီးတွေမှာတော့ဒီဘက်ခံစားနေရတယ်အခုလိုနင့်နာမှုတွေအတွက်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ပြည်လည်မှုရရှိအောင်ဆောင်ရွက်ပေးဖို့ဂိတ်သားတွေကစုပေါင်းလက်မှတ်ရေးထိုးတောင်းဆိုနေကြတာဖြစ်ပါတယ်ရှင်